ာထပ်ပြောရမလဲဆိုတော့ကျွန်တော်တို့ဒီနေ့ပြောရမယ့်ဖြစ်စားကတချီလေးတချီလေးမှာဖြစ်တဲ့ဖြစ်စဉ်ဒါကျွန်တော်ဦးစားပေးပြောချင်လို့ရှိဦးရေပြောရမယ်နော်တချီလေးမှာဖြစ်တဲ့ဖြစ်စဉ်ဆိုတာအချမ်းပေါ်ပြတချီလေးမြို့မှာစစ်တပ်လူလူရဲလူလူလုံလုံးတက်ဖို့တကြောင်ဆောင်ပြီးတော့ဓမြတိုင်းနဲ့ဖြစ်စဉ်ပြီးခဲ့တဲ့ရက်ပိုင်းမှာတောက်လျှောက်ဖြစ်တယ်ဖြစ်ခဲ့တော့ရက်တစ်ခွက်လည်းသူတို့ကများမတဲ့ရစစ်သားလည်းသူတို့ကများမတဲ့ဘာနဲ့ဘလို့ဖြစ်လို့သူတို့ယူဟောင်းယူဖို့ပြီးတော့ဓမြတိုင်းလူလူကိုယ်တို့ကတော့လောကသူနည်းနည်းတော့ဘူလာတော့နေတင်းလာတော့တင်းလာတော့သူစုံစမ်းပေါ်ထုတ်လိုက်တယ်မိတယ်မိတယ်အဖွဲမိတယ်ဘလို့မိလဲဆိုတော့မိတယ်ဖို့ကိုကြည့်ပြီးကျွန်တော်မှကြည့်လိုက်ရတာအော်မင်းတို့တော်တော်လေး profit တယ်ကောင်းတယ်เนาะမိတယ်ဘလို့မိလဲဆိုတော့တာချီလေးမျိုးမဲခေါင်ရက်ွက်စိုက်ပျိုးရေးလမ်းမှာရှိတဲ့ခရိုင်ကော်မရှင်ရုပ်ောက်ဘဲကော်မရှင်ရုပ်အင်ယာဝင်းထဲမှာနေထိုင်နေတာချီလေးမျိုးနဲ့ရဲ့ရုပ်ောက်ဘဲကော်မရှင်ရဲ့ဒုတိယဦးစီးမှုဆိုတော့ပုံအေးကုတ်ဘူးဆိုတော့ပုံအဲ့ဒီအင်းเนาะမနေ့က29ရက်နေ့ည17:00နာရီတော့တော့ပါလူတွေတော့ပုံနေယူရဝင်စီးတယ်။ဝင်နေစီးတဲ့စီးလိုက်ရောဝင်စီးပြီးတော့ခန်းလိုက်တဲ့ခါကျတော့သူ့ရှီမှာဘာကြီးတော့တွေ့ရလဲဆိုသူနဲ့အတူဘူး။ဘယ်သူရမိလဲဆိုတော့အဲအေကပူဘူးဆိုတဲ့ပုံကိုနော်။ရွေးကောက်ပွဲကော်မရှင်ရဲ့ဒူးဦးစီးမှုနော်။ဒူးလေဒူးဦးစီးမှုနော်။ဒူးဦးစီးမှုစစ်။တို့လူတွေပဲ။ရွေးကောက်ပွဲကော်မရှင်ရဲ့ဒူးဦးစီးမှုစစ်အဲပုံကအေကပူဘူးဆိုတဲ့ပုံကိုနော်အသက်20ပြည့်စိုင်းမောင်ထွန်းခေါ် IP ဆိုတဲ့ပုံကို28နှစ်ပြည့်စိုင်းလာမောင်စိုင်းလာမောင်နော်28နှစ်ပြည့်စိုင်းခန်းတွန်းစိုင်းခန်းတူမလေး။28နှစ်ပြည့်ရဲတီဟာလွင်အသက်20ရွယ်တိုင်းဆန်ဟိုင်းဆိုတဲ့စားရှိတဲ့ပုံပုံအပါဝင်အသက်25နှစ်ရွယ်ဆိုင်းဆိုင်မိန်ဆိုတဲ့ပုံပုံအပါဝင်တော့တို့အဖွဲ့တစ်ဖွဲ့လုံးကိုနော်တစ်ဖွဲ့လုံးကိုဟိုကွာရီကဖန်းစီရမိခဲ့တယ်တစ်ဖွဲ့လုံးကိုနော်စုစုပေါင်း4ယောက်5ယောက်ပေါ့နော်5ယောက်ကိုဖန်းစီရမိခဲ့တယ်အဲ5ယောက်လုံးကိုဖန်းလိုက်တဲ့အခါကျတော့အဲ5ယောက်လုံးရှိမှဘာတွေတွေ့ရလဲဆိုတော့ဖန်းပြီးတော့ဘာတွေတွေ့ရလဲဆိုတော့ပစ္စတိုတွေတွေ့ဟွန်းပစ္စတိုတွေပစ္စတိုတွေတူရီကီတုတ်ပစ္စတိုတွေနော်စသဖြင့်ဘယ်ထဲတော့လဲ US တုတ်အမေရိကတုတ်ပစ္စတိုတွေနော်စသဖြင့်အဲ့ဒီနတ်တွေမျိုးစုံနဲ့ခြေလမ်းမျိုးစုံနဲ့60တော့တောင်ကျန်တဲ့လူ68တောင်တွေ့တယ်လေပြည့်ချင်းတို့ရှိမှနားရီတို့ဒုတ်ပြီးစကားပြောဆက်ပြီးစသဖြင့်တို့ဗျာတောင်ကြဝတ်စုံကြီးရဲဝတ်စုံကြီးပြည်သူစစ်ဝတ်စုံကြီးလက်ထိတ်ကြီးအမဲခမရဆက်တကယ်လုံလုံးတက်ဖို့အစ်စ်ကြီးလူတို့ဝတ်ပြီးဝတ်ဖို့တော့ဝတ်စားဖို့ကိုအပြစ်ဖမ်းမိတော့လို့နော်ဖမ်းမိမစင်တော့တို့လူမှတည်အောင်မဟုတ်နော်ပြီးဟွန်ဒါဖစ်ကားမျိုးစားဒစီခရောင်းမျိုးစားဒစီစသဖြင့်ဗျာအဲ့လိုလုပ်ပြီးတော့တို့ကပါဆိုတာချင်းပြောပါချင်းရက်ပေါ်ကြီးတို့လက်လေသွားလာပြီးတို့ကတို့လုံလုံးလုံလုံးတက်ဖို့ဝင်အင်းအားနေနေတဲ့အချိန်လုံလုံးတက်ဖို့ဝင်အားရောနေတဲ့အချိန်မှာသူတို့ကသူတို့ဟိုအရီလိုပါလိုလိုပေါ့ဗျာသူတက်ဖွဲ့ရီလိုပါလိုလိုဘုံရီနေတက်ဖွဲ့ဝင်လိုစစ်သားလိုနဲ့ပေါ့ဒီဟောလိုပွတ်ပြီးတော့ညရက်ွက်နေဒီမှာရှောက်ထည့်ပြီးတော့လက်နက်ကြီးကြိုက်ဆောင်ပြီးတော့ဓမြတိုက်တယ်မိုက်ကြီးပွတ်တယ်ပတ်စံတောင်းတယ်စသဖြင့်အဲ့ဒါလုပ်နေတယ်လုပ်တော့စစ်ဆေးလိုက်တဲ့ကောင်မှာဒီကောင်ကြီးအဲ့ဒါလုပ်ခဲ့တော့ပေါ်ပေါက်သွားတယ်ပေါ်တော့တော့ဒါပြောရရင်ပေါ့ဗျာဒါရှင်းရှင်းပြောရရင်တော့ဘုံရီတက်ဖွဲ့ဝင်နာမည်အယောင်ဆောင်တဲ့ကိစ္စတော်တော်ကြီးကြီးမှာသူတို့ကလုပ်ခဲ့တာပေါ့ဆိုတော့လုပ်တဲ့သူကလည်းအခြားသူကိုဆိုးရောက်ပတ်စံကြီးနော်ကျွန်တော်တို့ဒီတိုင်းပြည်မှာဒီတိုင်းဒီမှာတလောက်ရတက်မတော်ရေရတဲ့ဖွဲ့တွေကတလောက်သူတို့မှာဟိုဘာခေါ်လဲနာမည်ပြက်ပြီးဖြစ်တယ်နာမည်မျိုးစုံနာမည်မျိုးစုံနာမည်မရှိတော့တာပါနာမည်မရှိတော့သူတို့နာမည်ဖြစ်စီခံရအချိန်မှာပဲအစိုးရဝန်ထမ်းနိုင်ငံဝန်ထမ်းပေါ့လေရုပ်ောက်ပဲကော်မရှင်ရဒူးဦးစီးမှုဆိုတော့နိုင်ငံဝန်ထမ်းအဲ့ဒီဦးစီးမှုတယောက်ပါကိုတကူရေးစားလောပါတကူရေးစားအတ္တတကူရေးစားလူမဆန်တဲ့စိတ်ကြတယ်ဒီတော့မှဒါကိုထားလို့စဉ်းစားကြည့်ဦးကဒီလိုကောင်းမှုတွေကိုထောင်နှစ်ကိုကြီးကြီးကိုချပြီးတစီပီစီလုံးနေအဲ့ကောင်တို့ထောင်းကထောက်ကမလာအောင်ထည့်တာအဲ့လိုဆိုဒါမျိုးကနိုင်ငံတော်ကိုအသိခါချတာဒါနိုင်ငံတော်ကိုအသိခါချတယ်နိုင်ငံတော်မှာရှိတဲ့တက်မတော်ဆိုတဲ့အဖွဲ့ကြီးရဲ့လူရဲတပ်ဖွဲ့ဆိုတဲ့အဖွဲ့ကြီးရဲ့ဒါတပွဲလုံးကိုအသိခါချတာဒီလိုပဲထောင်းချရင်တော့အပတွေအကုန်လုံးထောင်းနေသွားပါနော်ဒီလိုမျိုးလုပ်တဲ့ဟာတွေအပတွေလုံးတာခင်ဗျာရုပ်ရည်ကြည့်ရင်အားခင်ဗျာမှုကြီးလေဆိုပြီးဆရာအောင်ဆောင်နေတယ်ခင်ဗျာဒီလိုမျိုးတိုင်းပြီးရုံရုံတဲတဲဖြစ်နေတဲ့အချိန်ရှုပ်ထွေးနေတဲ့အချိန်ရဲတပ်ဖွဲ့ရဲ့အသိခါကိုတက်မတော်ရဲ့အသိခါကိုချဖို့ကြိုးစားတယ်နိုင်ငံဝန်ထမ်းအရသာတရားကလုပ်ရင်တော့အော်အရသာတရားကလုပ်တာဒီကောင်သူ့ဟာဒီရလို့သူ့တွေရနိုင်ငံဝန်ထမ်းနိုင်ငံဝန်ထမ်းပုံကဒီလိုလုပ်တာတော်တော်ဆိုးတဲ့ကိစ္စဒါလုံလွင့်တဲ့ဖို့ဝင်ဖမ်းမိလို့ပေါ့ဗျာမမိရင်ဒီကောင်ဘလောက်ထပ်လိမ့်နေလို့ထပ်လိမ့်ပြီးတော့တချို့ကဘလောက်တော့အဲ့ရဲတပ်ဖွဲ့ဝင်တပ်မတော်သားတွေဘလောက်တော့နာမည်ပြက်နေမှာအစကလေးကငကိုးတွေကလူတွေကချင်းပြောတယ်တပ်မတော်သားတွေရဲတပ်ဖွဲ့ဝင်တွေလူတွေကဆဲမလို့ဆိုးလို့ဘူးလို့ပြောနေတာတည်ရနော်ငကိုးကနိုးဆုံးနဲ့ချင်းသေးပြီးကြည့်ကြတယ်ပြီးတော့ပုတ်ချဖို့စဉ်းစားနေတဲ့အချိန်မှာနော်အချိန်မှာဒီကောင်เนี่ยဒီလိုလောက်ချလိုက်တော့တွားပြီပေါ့အယောင်ဆောင်တဲ့ကောင်ဒီမှာနိုင်ငံပိုင်းလိုအယောင်ဆောင်မှုတွေအများကြီးရှိတယ်ကျန်တာမစိုးနေတဲ့ရဲအင်္ဂါကျွန်တော်တော့ကျော်မျိုးမင်းအယောင်ဆောင်တယ်ကျော်မျိုးအယောင်ဆောင်တဲ့ Facebook account တွေရှိတယ်မလေးသူ့ကျူတွေနဲ့ရှိသေးတယ်အမလေးဟိုကျွန်တော်တော့မသိဘူးအယောင်ဆောင်ရတယ်မယုံဘူးလေအဲ့တော့ချွတ်တွေးကြည့်တယ်ခါကျရင်အစ်စ်တဲ့အတူကပို့ပြီးတော့အစွမ်းတက်တယ်ဒါကြီးအဲ့လိုဖြစ်တယ်အစ်စ်တဲ့အတူကပို့အစွမ်းတက်တယ်အစွမ်းတက်နေတဲ့ကိစ္စဆိုတော့ဒီလိုမျိုးပို့ကုန်တဲ့နာမည်ကုန်တဲ့ကိုတက်တာကြောက်လို့ရတယ်ညုံဆိုရင်ခင်ဗျားတို့ဗာနဲ့ကြားဆိုတာအလောက်တော့ခင်ဗျားတို့ကိုယ်ညစာပြန်ပြောတော့ဆောက်တော့တော့ပါအဲ့လိုပဲတက်မတော်ရေတက်ဖွဲ့ဝင်နေတယ်ဒါမျိုးတက်မတော်နဲ့ရေတက်ဖွဲ့အချင်းချင်းသေးသေးနဲ့ကိစ္စလုပ်ပြသူတွေမျိုးသ
ที่ที่อย่างนี้อยู่ดีที่เราท้องเนี่ยมาทั่วเอาท้าเปลี่ยนท้องเนี่ยมาเล่าแย่ในกูท้าเปลี่ยนโอเคคือเราไม่ได้ยินที่เราได้ยินที่เราได้ยินที่เราได้ยินคือเราไม่ได้ไอ้เราเยอะไม่ดีมาเป็นไงถามยูเล่าเรื่องอะไรที่อยู่แล้วแล้วเขาท้องว่าท่านเท่าไหร่ถามยูท่านเท่าไหร่ก็ชี้ชี้เลยไปกูกูน้องวายกูสาวกูตาหัวสีดีเลยประตูกูมันจะช้าไม่หมดเลยเดี๋ยวมันจะช้าไอ้เนี่ยไอ้เราดูในการเรียนยาวไปไอ้เนี่ยกูได้ไอ้เนี่ยมันชิบไปแล้วไอ้เจ้าဒီလိုကောင်မျိုးတွေကိုထိရောက်ရေးယူတယ်။ဒီတက်ဖွဲ့ဝင်နေတဲ့ဒီလိုကောင်မျိုးတွေကိုပေါ်ထုတ်ရေးယူတာတကယ်ကောင်းပါလေ။လောက်အောင်ထိရောက်တာလောက်အောင်ဒီလိုကောင်မျိုးတွေပေါ်ထုတ်ရေးယူလို့ရပါတယ်။ဆိုတော့ပြောရရင်တော့ဗျာဒီကိစ္စကတော့ကျွန်တော်တို့ဖွင့်လို့ပြောရရင်တော့အဲဒီလိုရမျိုးလုပ်တဲ့လို့ရရှုတ်ချပါလေ။ဒီလိုလုပ်ရမျိုးငယ်ကောင်မဲလို့လို့ထုတ်ရအောင်ထုတ်ချပါလေ။ဆိုတော့တက်မလို့ဒါဒီရေးတက်ဖွဲ့ဝင်နေတဲ့လေပါလေ။ကိုယ်လိုမျိုးအယောင်ဆောင်တဲ့လူတွေများများဗျာကိုယ့်အဖွဲ့ကြီးလိုမျိုးအယောင်ဆောင်ကိုယ့်ဒီလိုဘောင်းခေါက်ဒီလိုမှလွယ်ပါလေဗျာခင်ဗျာ။ဟိုမင်္ဂလာတို့ဘာလို့မှတော့ဒီလိုဘောင်းကြီးညာရတယ်။ခင်ဗျာတနေရာဝယ်ဒီလိုဘောင်းချုပ်မယ်ပေါ့ဆင်းနေချုပ်ပြီးတော့ထုတ်ပြီးတော့ဒီဘောင်းချုပ်တယ်ပြီးရေကောက်ပြီးစက်သားလိုမျိုးရဲလိုမျိုးဟန်ဆောင်လိုမျိုးအများကြီးတော့ကအပြုံးကြီးပဲစက်သားရဲတွေကိုလည်းလောက်တာတော့မပြောတော့အပြုံးကြီးပဲအားလုံးကလည်းကျွန်တော်ကိုလေးတခါတော့ကျွန်တော်လည်းများတစ်ခုအတက်ဘရိုသားအရာရှိအောင်ဘူးလို့ပါလို့ကျွန်တော်လည်းပေါင်းကြတာ၄မိနစ်လောက်တော့သိကြတော့ဟုတ်ကြည့်ချင်တယ်အဲ့လိုပဲကျွန်တော်လည်းဟုတ်ပြောတာအဲ့ဒီတိုင်ဝမ်ဒီလိုသူ့နားတိုင်ဝမ်ဒီလိုပြောနေတာအဲ့တိုင်မှာဟုတ်တယ်အချင်းသူလိန်သွားတော့မှအေးမဟုတ်ဘူးလားစက်သားစုပ်လို့မဟုတ်ဘူးလားမဟုတ်ဘူးလေကိုယူယူလေအားပေးရောကိုကလင်ငန်းအဲ့လိုပါလေခင်ဗျာကျွန်တော်တို့ဂျန်နစ်ဆီအောင်အဲ့လိုလင်ငန်းရတယ်ခင်ဗျာဟိုတော့ဒီကကိုကယူသားပါလေယူသားမှုလေကိုဒီကလင်းမဲ့ကောင်ကခင်ဗျာရောင်းလင်းတယ်ဆိုတော့ဒီလိုမျိုးကလင်ကြီးကြတယ်ဒီတိုင်းမှာတထုတ်ပြရတယ်ရှင်းရှင်းလေးဒီတိုင်းမှာမထားရဘူးထောင်ထဲမှာထဲတာနှစ်ပေါင်းတော့မထွက်နိုင်အောင်ထောင်ထဲထားရတယ်ထောင်မှာထားရင်လည်းကောင်းကောင်းမထားကြဘူးတော့ရှင်းရှင်းလေးပြောရင်ထောင်ကိုထောင်တဲ့သူကိုထောင်တဲ့တံအောင်ထားပေးတယ်အမှထောင်ထောင်မဲ့ဒီနောက်ထောင်နေမတော်ရင်တော့အဲ့ဒါလိုဖြစ်အောင်အားပေးရမှာနော်အဲကြောင့်ဒီကိစ္စကတော့ကျွန်တော်တို့ကလည်းကန့်ဝတ်ပါတယ်ပြီးတော့ရဲတပ်ဖွဲ့ဝင်တွေဒီလိုဖော်ထုတ်ဖန်ဆီးပေးတဲ့ကိစ္စကောင်းပါလေကျွန်တော်တို့ကျိုးဆိုပါတယ်ကျွန်တော်တို့နောက်ထပ်ဖန်ဆီးလို့ရှိတယ်ထပ်ဖန်ကြတာအဲလိုကောင်းပါနော်ဒါလေးတော့ဟိုစိတ်ဝင်စားကြပါဦးပြပြတာချီလေးမျိုးနေရဲ့ရေကောက်ပွဲကော်မရှင်ရဲ့ဒုတိယဦးစီးမှုအစိမ့်ကတနက်ကင်ပြီးတော့စစ်သားတွေရဲ့လူအောင်ဆောင်ပြီးတော့တောပြီးတော့တောကြောင်လက်ခံခတ်တယ်ဒါပါပဲနော်ဒါတစ်ခုပါโอเคဒါကတော့ကျွန်မပြောသွားတဲ့တိုင်းပဲဖြစ်ပါတယ်เนาะအဲ့တော့ဟာတပြအစိုးရသွားကြည့်လိုက်မှဘယ်ဟုတ်မလဲဘာရဲ့လူတွေဖြစ်နေတယ်ပေါ့เนาะအဲ့တော့ဒီဒုဥစည်းမှုအစ်စ်တော်မှဒီလိုလှုပ်တယ်ဆိုတော့တော်တော်လေးကိုဟိုငတ်ပြတ်နေတဲ့အခြေအနေဖြစ်နေပြီလားပေါ့เนาะပြည်သူတွေဒုက္ခရောက်တာဟိုမှထပ်ပြီးတော့ထပ်ပြီးတော့အဖို့ပေးရတာတော့နေစားဖို့ကောင်းပါတယ်เนาะသူတို့ရဲ့စိတ်တည်းတည်းကဟုတ်ပြီဟုတ်ပြီဒါတော့ကျွန်မပြောသွားတဲ့ဗီဒီယိုအစားဆုံးဖြစ်ပါတယ်เนาะအဲ့တော့အစားစားရရအားလုံးနဲ့သတိထားကြပါเนาะအခုချိန်မှာဒုဥစည်းမှုအစ်စ်တော်မှတပြတိုက်တဲ့အခြေအနေဆိုတော့ဂျန်တဲ့အစ်စ်ဆိုတော့ပြောနေနေပေါ့เนาะအားလုံးပဲအဆုံးထိကြည့်ပေးတဲ့သူရောက်စတဲ့အတွက်ကျေးဇူးတင်ပါတယ်เนาะကျွန်တော်တို့နောက်ဗီဒီယိုတွေနဲ့ပြန်တွေ့ကြမှာเนาะ